ရာတော်ကြီးကိုခမဲတော်ဥပိုးညူမဲတော်ဒေါ်သေးတာတို့က1282ခုပြာသူလာပြည်ကျော်တရက်နေ့တွင်စကိုင်းတိုင်းတပေးရေးမြို့နယ်ဝေရင်းကုန်းကျေးရွာတွင်ဖွားမြင်တော်မူသည်1284ခုအသက်12နှစ်အရွယ်တွင်ရွာကျောင်းဆရာတော်ဗဒ္ဒန္တဝိလာသကိုဥပစ္စေပြု၍မိဘနှစ်ပါးတို့၏ပြည့်စရာနှုတ်ပါတို့ဖြင့်ရှင်သာမဏေဖြစ်ရောက်တော်မူသည်1292ခုနှစ်တွင်ဝေတွင်ကုန်းဆရာတော်ဗဒ္ဒန္တဝိလာသကိုဥပစ္စေပြု၍ယဟန်အဖြစ်သို့ရောက်တော်မူသည်ဆရာတော်သည်မုံရွာမြို့ရွှေသိမ်တော်တိုက်မဟာလေတီတိုက်စကိုင်းတောင်မဟာသမယချောင်းမန္တလေးမြို့ချမ်းသာကြီးမြောက်တိုက်အမရပူရမြို့တူမောင်တိုက်ခုတ်ကူမြို့မဟာဝိတုတာယာမတိုက်တို့ရှိဆရာတော်ကြီးများထံတွင်ပရိယတ္တိစာပေများကိုသင်ယူတော်မူခဲ့သည်ပရိယတ္တိစာပေများသင်ယူပြီးဝေးလံခေါင်ပါသောတောင်တန်းဒေသတွင်နှစ်ပေါင်း50တိုင်သတင်းသုံးနေထိုင်တဲ့ဒေသခံတိုင်းရင်းသားတို့အားဗုဒ္ဓတရားတော်များကျင့်ကြံပွားများနိုင်ရန်သာသနာပြုတော်မူခဲ့သည်ဆရာတော်သည်အိန္ဒိယနိုင်ငံနီပေါနိုင်ငံဣမွေန္ဒတခွင်အာတန်မဏိပူရနာဂတောင်တန်းတခွင်တောအနှံ့တောင်အနှံ့ခြေချင်းကြွတော်မူပြီးသာသနာပြုတော်မူခဲ့သည်ဆရာတော်သည်ဗြဟ္မဝိဟာရတရား၄ပါးကိုလက်ကင်ထား၍သတင်းသုံးနေတော်မူခြင်းဖြစ်သည်ဆရာတော်သည်မေတ္တာဘာဝနာတရားကိုထောင်စဉ်ပွားများနေသဖြင့်နတ်များချစ်ခင်ကြည်ညိုကြသည်ဟုသိရှိရပါသည်ဆရာတော်သည်ညနေပိုင်းနေဝင်ခြင်းတွင်တောတောင်၌ရှိသောနတ်များစကြဝဠာအနန္တ၌ရှိသောနတ်များကိုဖိတ်ခေါ်ပြီးပိဋပဋ္ဌာန်းဒေသနာတော်များကိုရွတ်ဆိုသည်နတ်များအတွက်တတသဟတာရဟဂါထာတော်များကိုလည်းရွတ်ဆိုပြီးအမျှပေးဝေသည်ထို့နောက်တရားထိုင်သည်စာရေးသည်အေယဝင်ပြီးနောက်တတလောကကြီးကိုခြုံငုံ၍မေတ္တာဖြန့်ကျက်သည်ထို့နောက်ဥခန္ဓာဣတိယပုဂ္ဂိုလ်ပြင်ဆင်ကလက်ရပဲစောင့်အိပ်ပြီးအာနာပါနကမ္မထံအာယုယူတော်မူသည်ဆရာတော်ကြီးသည်ချင်းတောင်တန်း၌မိုးခုံစဉ်မိုးရွာအောင်ဆောင်ရွက်ပေးခဲ့သည်ဆရာတော်ကြီး၏မေတ္တာဆန်းအားကြောင့်ပြည့်ရည်များစုဝေရှံကြသည်ယင်းပြည့်ရည်တောက်သုံးခြင်းဖြင့်မိဘပွားနိုင်သောဝိတုနာများလွယ်ကူစွာမိပွားနိုင်သည်ဆရာတော်ကြီး၏ပြည့်ရည်အာနိသင်ကြောင့်ကံယောဂဘေးမိဘေးမှကင်းဝေးကြရသည်ဆရာတော်ကြီးနေထိုင်ရာခန္တိန်တောင်တန်း၌ညဘက်တွင်မိအလင်းတန်းကြီးများကောင်းကင်ရန်အထိထိုးတက်နေသည်ဟုဒေသခံတိုင်းရင်းသားတို့မြင်တွေ့ခဲ့သည်ဟုပြောဆိုကြသည်ဆရာတော်သည်ချင်းပြည်ဖလန်းမြို့နယ်လုံပြီးချင်းရွာတွင်တရင်သုံးတော်မူခိုက်တက်တော်86နှင့်တိတ်ခါတော်66ဝါအရာတွင်ရန်ကုန်မြို့သို့ကျမ်းမာရေးအတွက်စေကုသမှုခံယူရန်ကြွရောက်စဉ်1358ခုနှစ်ပြာသူလာသန်း9ရက်29ရက်12လ1995ဗုဒ္ဓဟူးနေ့ညနေ6နာရီခွဲအချိန်တွင်မန္တလေးလေဆိပ်၌ဘဝနတ်ထံပြန်လွန်တော်မူပါသည်